ိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ Busy TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်ပိသတ်ကြီးကိုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အမျိုးသားတွေချစ်တဲ့နှောပြီးချိန်မှာအိတ်မပျော်သွားအောင်ဘယ်လိုနေရမလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အမျိုးသားအများစုဟာချစ်တဲ့နှောပြီးတာနဲ့အိတ်ပျော်သွားလေးရှိပါတယ်။အဲ့ဒီခါမှာချစ်သူမိန်းကလေးဟာတကိုယ်ရဲ့အထီးကျန်စွာအမျိုးသားရဲ့တက်ရှူတန်ကိုနားထောင်ပြီးနေရလေးရှိပါတယ်။ဒါမျိုးကမဖြစ်သင့်ပါဘူး။မျိုးသားတွေဟာချစ်တဲ့နှောပြီးတာနဲ့ဘာကြောင့်အိပ်ပျော်သွားတယ်လဲဆိုတာကိုအရင်ဆုံးသိထားဖို့လိုပါတယ်။အခုလိုချစ်တဲ့နှောပြီးတာနဲ့အိပ်ပျော်သွားရခြင်းဟာအလျားလိုက်ရေပြင်းကြီးအညေထားဆက်ဆံမှုနဲ့တက်ဆိုင်မှုရှိမရှိပညာရှင်တွေကိုမေးမြန်းခဲ့ပါတယ်။မျိုးသားကျန်းမာရေးအကြံပေးဌာနကပြောကြားချက်အရအမျိုးသားတွေဟာချစ်တဲ့နှောပြီးချိန်မှာပရိုလက်စတင်လို့ခေါ်တဲ့ဟော်မုန်းတစ်မျိုးထွက်ပေါ်လာပါတယ်။ဒီဟော်မုန်းဟာနိုးညံ့မှုကိုဖြစ်ပေါ်စေတဲ့ဟော်မုန်းတစ်မျိုးကိုတားမြစ်နိုင်စွမ်းရှိရာကြောင့်အမျိုးသားတွေဟာအိပ်ပျော်သွားတတ်ကြတာပါ။ပရိုလက်စတင်ဟော်မုန်းကြောင့်အမျိုးသားတွေအိပ်ပျော်သွားရတယ်လို့လည်းဆိုနိုင်ပါတယ်။ဒါရင်မကသေးပါဘူး။ချစ်တဲ့နှောခြင်းဟာလူသားတွေရဲ့စိတ်ဖိစီးမှုကိုရှော့ချခင်းစင်နိုင်တာကြောင့်ချစ်တဲ့နှောပြီးတဲ့အခါမှာအမျိုးသားတွေကအလွယ်တကူအိပ်ပျော်သွားတယ်လို့လည်းဆိုနိုင်ပါတယ်။နောက်ဆုံးအနေနဲ့မိပိတ်ပြီးချစ်တဲ့နှောတဲ့အခါခန္ဓာကိုယ်အတွင်းကအိတ်ချိန်ရောက်ပြီလို့လိုလိုစိတ်ဖြစ်ပေါ်လာပြီးအိပ်ပျော်တာများစေတယ်လို့လည်းသိရပါတယ်။ဒီလိုဟော်မုန်းတွေတပြိုင်တည်းအလုပ်လုပ်ခြင်းကြောင့်အခုလိုအလွယ်တကူအိပ်ပျော်စေတာပါ။သင်ကအိတ်မပျော်ခြင်းဘူးဆိုရင်တော့အလျားလိုက်အနေထားမဆက်ဆံဘူးမိမပိတ်ဖဲချစ်တင်းနှောဖို့ ਨੇ ကိစ္စပြီးရင်လဲအိရာထဲမှာအချိန်ကြာကြာမနေဖို့အကြံပေးပါစီဒီလိုဘဟုသုတတွေနဲ့အတူကျမ်းမာရေးနဲ့ပတ်သက်တဲ့ကဏ္ဍတွေအလှပရေးရာတွေထူးဆန်းထွေလာအဖျားဖျားတွေကိုမယိုးနိုင်အောင်တင်ဆက်ပေးသွားမှာဖြစ်လို့ Busy TV ကိုအမြဲဆောင်ချီအားပေးဖို့မမေ့နဲ့နော်